ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှပိဋကတ်ကြီးအားလုံးဘိက္ခာသိယခာသိအန္တရခာသိနေနေ၏ကျမ်းမာချမ်းသာကံကောင်းကြပါစေ။ယခုဇူလိုင်လ28ဩဂုတ်လ3ရက်အတွင်းဆိုင်ရာဆိုင်ရာဆန်းရာဒီဘွားကြီးရဲ့ကံကြမ္မာအဆူအကောင်းများကိုဟောပြပေးမှာဖြစ်ပါတယ်။ဒီကာလမှာလဲကြာသပတေးတနုံနေဂျူရီရဲ့လှုပ်လှုပ်ရှားရှားနဲ့အတူအင်္ဂါစနေစီးခြင်းထူတာတွေနဲ့တိုင်းသူပြည်သားကဘာသူဝါသားတွေတော်တော်လေးစီးပွားရေးစာဝတ်နေရေးအလုပ်အကိုင်တွေခက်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 ရင်ဆိုင်နေရတဲ့ကာလအတိုင်းအတာတစ်ခုထိအကြက်တဲတွေထူဖောက်အောင်မြင်နိုင်ဖို့ဒီ view lifestyle လေးကိုဒီတစ်ပတ်မှာကြည့်ပြအောင်ဝင်ကြည့်ပါကျွန်တော်12ရာသီဘွားကြီးကံတရားပြောရင်းနဲ့ထူဖောက်ပြီးအခက်ခဲလွတ်မြောက်မယ်ငွေကြေးရမယ်ကိစ္စတွေအကြံဉာဏ်ပေးပါမယ်မိဒရာတီဘွားကြီးဆိုတာမတ်လ27နဲ့ AP 20ကြားမှာမွေးဖွားတဲ့လူတွေဖြစ်တယ်ဒီမိဒရာတီဘွားကြီးကဇူလိုင်28နဲ့ဩဂုတ်လ3ရက်ကြားမှာလောင်ပိတ်မွန်ကျက်ရှေ့တူရခက်နောက်ဆူရခက်ဘက်ပေါင်းတုံပိတ်ဆို့နေတဲ့အချိန်လောက်ไก่ဆောင်ရထားတဲ့ကိစ္စတွေရောင်းမှုဝယ်မှုအိုးအိမ်တိုက်တာရင်ကားတွေတွားမှုလာမှုခရီးစဉ်တွေဖြည့်ဆူထားတဲ့ကိစ္စတွေရပ်တန့်ပြီးစောင့်မျှော်နေရတဲ့အချိန်ကြိုးစားတော့လည်းမအောင်မြင်ယူသားတော့လည်းမအောင်မြင်လောင်ပိတ်ပြီးဘာလို့ရမှမသိဖြစ်တဲ့ကံတရားအဲ့ချာမှာသာသမီတပည့်ကြီးကျွန်းလူကျူးလူဝေးလူအများနဲ့ပတ်သက်တဲ့အမှုကဲ့သို့ပြဿနာတွေကတစ်ဖက်ကြံကြထိုင်မိုက်မှုတွေကတစ်ဖက်ဒီသားသမားအိမ်မှာကုဝင်ဆောင်အမျိုးသမီးတွေလည်းရောက်လာတတ်တယ်ရှိတတ်တယ်။ตาရီသမီးရေရွှေရေမျိုးရေကပူရတဲ့အပြင်နာဖျားလာတယ်။ယောဂကတ်ဆိုးတွေထိတ်လန့်တုန်လှုပ်ရတာတွေကြုံတွေ့နေရတဲ့အချိန်။ကံကြမ္မာဆိုးတွေပြောင်းလဲပြီးကောင်းတာတွေဖြစ်ဖို့အဖြူရောင်ကြီးပြားရောင်ခရမ်းရောင်အဝါရောင်လူလေးတွေဝတ်ပါနေ့စဉ်နေ့စဉ်ဖရာကျော်ပဲကျော်ကော်ပီကိမ့်မှုအောင်တပြေပန်းမပြောသည်ဖြကြလှူပေးပါနမောတတဗုဒ္ဓဝါတော်အထသောတမန်တမုဒ္ဒတနမောတတဗုဒ္ဓဝါတော်အထသောတမန်တမုဒ္ဒတအစဆုံးရွတ်ပြီးပတိတပတ်စိတ်ပါပြီးရင်မိသားစုအိမ်မှာအတိတ်ကောင်းနမိတ်ကောင်းတွေနဲ့ပြောဆိုနေထိုင်သွားလာကြပါထီထိုးတဲ့ကိစ္စကြီးရှောင်ထားပါအကြက်တဲလွတ်ပြီးတော့ငွေတွေမဖြစ်မနေရဘူးနေ့တိုင်းနေ့တိုင်းတန်းစီစွန်ကြွတဲ့နေရာတန်းစီကြွတဲ့တီလာရှင်အလုံးမှာရှာလို့မရရင်တန်ခေါတော်ဒီတီလာရှင်တွေများများစားစားဆွန်းစားနေတဲ့နေရာတော့ပြီးတော့လှူနိုင်တာလေးတွေလှူပေးပါဘာမှလှူစရာမရှိရင်ရေတံဘူးလေးငပြောသီးလေးဝယ်နိုင်တာလေးကော်ပီလေးဝယ်ပြီးတန်ခေါတော်ဆွန်းဝိုင်းတီလာရှင်ဆွန်းဝိုင်းတော့ပြီးလှူပေးပါအဲ့ဆိုရင်ဒီရက်တရပတ်မှာငွေကြီးတယ်တော်တော်များများကို့အထွာနဲ့ခုပြေလည်လာပါလိမ့်မယ်။ဖြူလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပပိဋကကြီးဘေးခတ်တဲ့ရခတဲ့တောကဆိုးရင်ခတ်တဲ့နေချက်ချင်းငြိမ့်ပြီးကောင်းကျိုးအနန္တချက်ချင်းပြန်ရပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ။